ချင်းသိတော်ပဲတခါတော့ကတောတစ်ခုရဲ့အလေကစမ်းရည်အိုင်တစ်ခုမှာချင်းသိတကောင်နဲ့တောဝက်တကောင်ရေတောက်ဆင်းလာရင်စောင့်ပြေးကြပါတယ်ချင်းသိကသူ့သားလေးတောမရင်မို့အရင်ရေစင်းတောက်တဲ့တယ်လို့ပြောပါတယ်တောဝက်ကလည်းသူ့ကိုဦးစားပေးတဲ့ကြောင်ပြန်ပြောတယ်အိမ်နေရာမှာတင်သူရင်စင်းတောက်တဲ့နဲ့ငါရင်စင်းတောက်တဲ့နဲ့ရင်းခုံရင်မကြခင်ရန်ဖြစ်ကြိုက်နေတော့မဲ့အခြေအနေဖြစ်လာတယ်။သူတို့အချင်းချင်းရန်ဆောင်နေတာနဲ့ဒီခုံရင်းစိတ်ကိုကြည့်ချားမိကြပါဘူး။အဲ့ဒီအချိန်မှာပဲလေးရတကောင်ဟာချင်းသိန်းနဲ့တောဝက်တို့ရန်ဖြစ်ကြိုက်ခဲဖြတ်တဲ့အခါချုံနေတိတ်ဆုံးသွားမဲ့အကောင်ကိုစဖို့ရသူတို့အနီးဝန်းကျင်ကတစ်ပစ်ပေါ်မှာတင်အစင်းတဲ့ဆောင်းဆောင်လာတော့တယ်။အဲ့ဒီခါကျမှချင်းသိန်းနဲ့တောဝက်တို့ဟာတံဝေကရသွားပါတော့တယ်။ဘာမှမဟုတ်တဲ့ကိစ္စလေးအတွက်နဲ့ရန်ဖြစ်ခြင်းဟာအခြားသောမျိုးတွေအတွက်အခွင့်အရေးဖြစ်စေပါတယ်။ဒါကြောင့်ဒီခါဒီမှာဘာမှမဟုတ်တဲ့ကိစ္စလေးတွေအတွက်နဲ့အချင်းချင်းနားလည်မှုယူလိုက်တာအကောင်းဆုံးပါပဲဆိုရဲ message လေးပေးရင်နောက်ဝေးပေးလိုက်ရပါတယ်